Hello ချစ်ပေါ်တော်အားလုံးမင်္ဂလာပါဒါတော့ကျွန်တော်တို့ဒီ6ရက်8လ2024ပေါ့နော်တရက်တာအတွက်ပတ်သီးနဲ့ထိုးခွေဖြစ်ပါတယ် Okay ပါတရက်တာဒါကျွန်တော်ဒီပေါ့ပတ်သီးဝမ်းကျင်း2 site ရှိမယ်အဲ့ဒီပတ်သီးရောဝမ်းကျင်းဟောမှာကျွန်တော်ဒီပေါ့လေနေကုန်ဝမ်းကျင်းတစုံရှာထားတယ်အဲ့ဒီဆုံးတဲ့ကားကဒီပတ်သီးရောဝမ်းကျင်း2 site နဲ့နေကုန်ဝမ်းကျင်းတစုံနဲ့တွဲမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကဒီနှစ်သီးစားပေါ့နော်ပေါက်ခွဲကျွန်တော်ဖြစ်သွားတယ်ပေါ့နော်ဆိုတော့အဲ့ဒီ formula တိုင်းကျွန်တော်ချစ်ပေါ်တို့ကိုချပြီးမှဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကြီးလိုက်မယ်ဗျာโอเคပါဆိုတော့ပတ်တိဝန်ချင်းပထမဆိုင်ကကျွန်တော်ဒီလိုရှိပါမယ်646ပေါ့เนาะကျွန်တော်ဒီ3လုံးပေါင်းချင်းနံပါတ်6ပြ64ပေါင်းတူများတူများ6ရေပေါင်းချင်းကနံပါတ်6ပေါ့เนาะโอเคပါ6ရေပါဝါက1 61ဆိုလဲပတ်တိဝန်ချင်းကနောက်တရေတဏီကုန်ရေမနက်ခင်းမှာ68ဆိုတော့6လုံးဆွဲသွားတာเนาะโอเคပါဒီမှာလဲကျွန်တော်တို့ဒီပေါ်ရေဖုန်လိုင်းဖြစ်ပါတယ်4 88ကျွန်တော်တို့ဒီ3လုံးပေါင်းကြီးနံပါတ်3ရရတယ်ဗျ8ပေါင်း6 6ရဲ့4ရပေါင်းကြီးက3ရ3ရရဲ့ပါဝါက5 3ရ5ဆိုတဲ့ပတ်တိဝန်ချင်းကနောက်တရက်တနေခွေးမနက်ခင်းမှာ5 3ဆိုတော့5တလုံးဆွဲသွားရင်ဖြစ်တယ်ပေါ့နော် Okay ပါဒီမှာလဲကျွန်တော်တို့က3ရ3 9ပေါ့နော် Okay ပါ3လုံးပေါင်းကြီးနံပါတ်1 3ရ3ပေါင်းတော့3ရ9ရပေါင်းကြီးကနံပါတ်1 2ရပါဝါက9 2ခွန်ဆိုတဲ့ပတ်တိဝန်ချင်းကနောက်တရက်တနေခွေးမနက်ခင်းမှာ4 2ဆိုတော့1တလုံးဆွဲသွားရင်ဖြစ်တယ်เนาะ Okay အဲ့ဒါဆက်ပြီးတော့ပြီးမယ်ဟိဆိုလို့ရှိရင်1 2 8 3လုံးပေါင်းချင်းနံပါတ်1ပြ2 8ပေါင်းချင်း3 3 1ပေါင်း1 1ရပါဝါက6 1 6ဆိုတဲ့ပတ်တိဝန်ချင်းကကျွန်တော်တို့ဒီ6ရ8လ2024နေကုန်ကိုတော်တော်လေးကိုမှကောင်းတယ်เนาะ Okay ပါဆိုတော့ကျွန်တော်တို့နေကုန်နေဒါကျွန်တော်တို့မဟုတ်ပါဘူးမနက်ခင်းုံနေတော်တော်ကောင်းနေကြီးဘာလို့ဆိုဒီမှာကျွန်တော်ကြည့်မယ်ဆိုရင်61က6 305က5 20က2 16ကမနက်ခင်းမှနေကောင်းနေရောเนาะโอเคပါဆိုတော့ကျွန်တော်တို့ဒါနောက်ဒုတိယတစ်ဆိုင်ပြเนาะဒုတိယဆိုင်ကကျွန်တော်ဒီလိုရှိပါမယ်4 3 6 3เนาะဒီ4လုံးပေါင်းကြီးနံပါတ်3ပြ4 3ညပေါင်း4 4ရဲ့6ရဲ့ပေါင်း3ည3ရဲ့3ရဲ့ပေါင်း3 3ရဲ့ပါဝါက8 3 8ဆိုတဲ့ပတ်တိဝန်ချင်းကနောက်တရက်တနေခွေးမနေ့ကမှ6 8ဆိုတော့4လုံးဆွဲသွားတော့เนาะโอเคပါဒီမှာကျွန်တော်တို့က3ည3 9 8เนาะ4လုံးပေါင်းကြီးနံပါတ်3ည3ည8ပေါင်းကြီး8 8ရဲ့3ရဲ့ပေါင်း3 1ရဲ့9ရဲ့ပေါင်းကြီးက3ညပေါ့နော်โอเคပါ3ညရဲ့ပါဝါက5ပေါ့နော်3ည5ဆိုတဲ့ပတ်တိဝန်ချင်းကကျွန်တော်တို့နောက်တရက်တနေ့ခွင်းမနက်ခင်းမှာ5 3ဆိုတော့5တလုံးဆွဲသွားရင်ဖြစ်တယ်ပေါ့နော်โอเคပါဒီမှာကျွန်တော်တို့က4ခွန်ပြီးရခါမှာက8 1ပေါ့နော်ကျွန်တော်တို့ဒီ4လုံးပေါင်းချင်းခွန်လေးပေါင်းတီ1ရ1ပေါင်း2 2ရ8ပေါင်း3ညပေါ့နော်3ညရဲ့ပါဝါက5 3ည5ဆိုတဲ့ပတ်တိဝန်ချင်းကကျွန်တော်နောက်တရက်တနေ့ခွင်းညနေခင်းမှာ5ဘူးဆိုတော့โอเคပါဒီ5တလုံးကထရော့ပေရော့ပူအနေနဲ့ဆွဲသွားတယ်ပေါ့နော်โอเคအဲ့ဒါဆက်ပြီးတော့ပြီးမယ်ဟိဆိုရင်ကျွန်တော်တို့က5 2 3ည4ပေါ့နော်โอเคကျွန်တော်တို့ဒီ4လုံးပေါင်းချင်း2 4ပေါင်း6 6 3ည6 6 5ပေါင်း1 1ရ8ပါဝါက6 1 6ဆိုတဲ့ပတ်တိဝန်ချင်းကကျွန်တော်တို့6ရ8လ2024တရက်တာမှာတော်တော်လေးဟိုမှာကောင်းနေပါတော့โอเคပါကျွန်တော်တို့ကဒါတော့ကျွန်တော်ဒီပတ်တိဝန်ချင်းတစ်လိုင်းပါတော့โอเคဒါကျွန်တော်နေကုန်ဝန်ချင်းကျွန်တော်ရှာပြီးတော့အဲ့ဒီဒီပတ်တိဝန်ချင်းနဲ့ကျွန်တော်တွဲမှာဟုတ်အဲ့ဒါဆိုတော့ဒါကျွန်တော်တို့ထိုးခွက်တော်တော်ကျင်းသွားပြီပေါ့နော်နှစ်ကြီးစာဖြစ်သွားမယ်โอเคပါဝန်ချင်းကဒါနေကုန်ဝန်ချင်းကျွန်တော်ယူရှိမယ်ဗျ4496เนาะโอเคပါ4လုံးပေါင်းချင်း46ပေါင်းတူညာ39ပေါင်း94ပေါင်း3 3ရဲ့ပါဝါက8 3 8ဆိုတဲ့ဒါကျွန်တော်တို့ဝန်ချင်းတွဲမယ်ပေါ့နော်ဆိုတော့ဒီ6နဲ့8နဲ့ကိုတွဲမယ်ဆိုရင်ကျွန်တော်တို့က6နဲ့6 3တခွဲရှိမယ်ပေါ့နော်6 3တခွဲရှိမယ်6 8တခွဲရှိမယ်ပေါ့နော်ဒီအခါမှာကျွန်တော်တို့8 3တခွဲရှိမယ်ကျွန်တော်တို့8ပူတခွဲရှိမယ်တိုတယ်ကျွန်တော်4ခွဲဖြစ်သွားမယ်အဲ့4ခွဲက6 8ဆိုပြီးတော့တခွဲထွက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့နှစ်သီးစားပေါ့နော်ဒီမှာကျွန်တော်တို့6 8 6 8ခွဲတိပေါ့နော်โอเคပါဒီမှာကျွန်တော်တို့က3 8 4 8နော်၄လုံးပေါင်းချင်း၈ပေါင်းချင်း၆လေးပေါင်းချင်း၃ည၃ည၃ရင်ပေါင်းချင်း၃၃ရဲ့ပါဝါ၈၃၈နဲ့ကျွန်တော်တွဲမယ်ပေါ့နော်โอเคပါဆိုတော့ဒီပေါ့ဒီ၅နဲ့တွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့က၅၃ပြီးတော့၅၈နှစ်ကွက်က၅၃ဆိုပြီးတော့ပေးသွားတယ်နှစ်သီးစာနော်โอเคပါဒီမှာကျွန်တော်တို့ကခွန်၃၁၉နော်โอเคကျွန်တော်တို့ဒီ၄လုံးပေါင်းချင်းခွန်၃ပေါင်းချင်း၃ည၃ည၁ပေါင်းချင်း၁၉ပေါင်းချင်း၃ည၃ညရဲ့ပါဝါက၅၃ည၅တွဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က20တခွဲရှိမယ်15တခွဲရှိမယ်ပေါ့နော်ပြီးကကျွန်တော်တို့က50တခွဲရှိမယ်5ဘူးတခွဲရှိမယ်နောက်တိုတယ်4ခွဲအဲ့4ခွဲကကျွန်တော်တို့ဒီမှာ5ဘူးဆိုပြီးတော့တခွဲထွက်သွားရဆိုကျွန်တော်နှစ်ကြီးစားနော်โอเคအဲ့ဒါဆက်ပြီးမယ်ဆိုလို့ကျွန်တော်တို့က2 2 5 8လေးလုံးပေါင်းချင်း
โอเคนี่ใช่ปอยตัวนี้ตัวนี้ง่ายปอยง่ายง่ายเนี่ยปอยคอมเนาะโอเคว่าคอมปาวันเนี่ยคอมเนี่ยกูจะนอนดูว่าดีที่ช่องเนี่ยด้วยแหละเนาะจะนอนดีมาด้วยเปล่าเฮ้ยเราจะนอนดูว่าชาวเย่เชล่านัทเอาเนี่ยนัทเซลีบอเนาะถ้าจะนอนตีเอ็ดอาพี่ปอยดันนี่ด่าบอเนาะดันนี่ด่าปฏิโยวันจีပတိယဝန်ချင်းကတော့ကျွန်တော်တို့ဗာလဲဆိုတော့ကျွန်တော်တို့ဒါတိ6ပေါ့နော်တိ6ဖြစ်ပါတယ်โอเคပါကျွန်တော်ထိုးခွက်ပေါ့နော်ထိုးခွက်တွဲလိုက်ပါမယ်ထိုးခွက်ကကျွန်တော်တို့တိခွန်နော်တိခွန်တိနှစ်နော်ပြီးတော့ကျွန်တော်တို့ဒီပျောက်သီး3မှာကျွန်တော်ကထည့်ပြလိုက်မယ်နော်တိ3ဆိုပြီးတော့3မှာကျွန်တော်ထည့်ပြလိုက်မယ်ပြီးတော့ကျွန်တော်တို့6နဲ့ဆိုရင်6ခွန်ရှိမယ်6နှစ်ရှိမယ်ကျောက်ဒီ63မှာရှိမယ်ပေါ့เนาะတို့လေကျွန်တော်တို့ဒီ6ခွက်ကတော့ main เนาะတစ်ခွန်ရင်တစ်နှစ်ရင်6ခွန်ရင်6နှစ်ကတော့အဲ့6ခွက်က main เนาะတစ်3နဲ့63ကတော့အရင်เนาะโอเคပါအားလုံးပဲကျွန်တော်ချစ်ပါကျွန်တော်တို့6ရက်8လ2024တည့်ရက်တာကျွန်တော်ဒီမလိုက်တယ်ဒီပတိတွေရောထုတ်ခွက်တွေရောအားလုံးစီမံခံအောင်ပါစီပေါ့เนาะโอเคပါအားလုံးပဲပြပါမှာခင်ဗျာ